အားလုံးပဲမင်္ဂလာပါဆိုတော့ကျွန်တော်ခဏကကြာတော့ခဏက lesson မှာကြာတော့ကျွန်တော်တို့ဒီ sounds ဘာလို့ background music တို့ music တွေကို sound effect ကိုကျွန်တော်တို့ဘယ်လိုထည့်တယ်လဲဆိုတော့ပြောပြတော့ပါเนาะဆိုတော့ဒီတစ်ခေါက်ကြာတော့ကျွန်တော်တို့ကဒီကိုထည့်ထားတဲ့sounds background music တို့ပြီးရင်ကိုစကားပြောတဲ့ dialogue ထဲကdialogue ထဲကစကားတို့ဘောနော်ဆိုတော့အဲ့ဓာတွေကိုကျွန်တော်တို့ကဥမာ background တန်တွေအရန်များနေတယ်ဆိုကိုရီစကားဒါမှမဟုတ် sound effect တန်တွေအရန်များနေတယ်ကိုရီစကားပြောတဲ့ဟာအရန်များနေတယ်ဆိုတော့အတန်ကကျယ်နေတယ်တိုးနေတယ်ဆိုတဲ့ဟာမျိုးကိုကျွန်တော်တို့ကဘယ်လိုညှိရတယ်လဲဆိုတဲ့ဟာကိုအခြေခံလေးကျွန်တော်ပြောပြသွားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ကြည့်ရအောင်ပေါ့နော်ကျွန်တော်တင်းနေဖွင့်ကြည့်အောင်အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ Daddy မျိုးပါကျွန်တော်ကတော့ကချင်ပြည်နယ်ပြည်ချင်းရွာမျိုးမှာနေပြီးတော့တပ်ပုံနဲ့ဗီဒီယိုလုပ်ငန်းတွေကိုလုပ်ကိုင်တဲ့ professional filmmaker တယောက်လည်းဖြစ်ပါတယ် Okay ဆိုတော့ဒါအခုဒါဆိုရင်ကျွန်တော် background တန်ကနည်းနည်းများနေတယ်background တန်နည်းနည်း short ရမယ်ကျွန်တော်စကားပြောတဲ့တန်ကတော့ပုံမှန်ပေါ့နော်ဒါပေမဲ့သူကျေချင်နဲ့ကျေလို့ရတယ်နောက်ပြီးတော့ဒီကျွန်တော်တို့ effect ထည့်ထားတဲ့ effect ကိုကျွန်တော်တို့အတန်ကျေနေလားတိုးနေလားဆိုတဲ့ဟာမျိုးကိုကျွန်တော်တို့လုပ်သွားမယ်ပေါ့နော်ပထမဆုံးကျွန်တော်တို့ကဒီလုပ်ကြည့်မယ် Okay ဒီစာပေါ်လာတဲ့အချိန်မှာကျွန်တော်တို့ sound effect လေးကိုအတန်ဖြတ်တာလုပ်ချင်တယ်ပြီးရင်ဒီဟိုဟာလေးကို background music လေးကိုဝင်တာနည်းနည်းစောနေတယ်ပေါ့နော်ကျွန်တော်အဲ့ဒါကိုနည်းနည်းနောက်ဆုပ်လိုက်မယ်ဟိုတိတ်ဝင်တာမစောအောင်ပေါ့နော်ဆိုတော့ကျွန်တော်ဘယ်လိုလုပ်မလဲဆိုတော့ဒါလေးနည်းနည်း background နည်းနည်းတိုးလိုက်မယ်ဒီဘက် space လေးရှိတော့အောင်ကျွန်တော်နည်းနည်းယူလိုက်မယ်ပေါ့နော်ဆိုတော့ကျွန်တော်ဒီနားလောက်ကစမယ်နည်းနည်းလုပ်ကြည့်မယ် Okay ပတ်တိကြာရပါတော့ဆိုတော့အဲ့လိုမျိုးကျွန်တော်တို့ရတယ်ပြီးရင် background music တန်ကိုကျွန်တော်နည်းနည်းတိုးလိုက်မယ်ဆိုတော့ကျွန်တော်တို့ဒါကိုနှိပ်လိုက်မယ်ပြီးရင်ဒီအောက်မှာလဲတွားလို့ရတယ်အပေါ်မှာလဲတွားလို့ရတယ်ပေါ့နော်ဆိုအပေါ်မှာလဲကျွန်တော်တို့လုပ်ကြည့်မယ်ဒီ option မှာဆိုလို့ရှိရင်ကျွန်တော်နည်းနည်းပိုများမယ်ပေါ့နော်လောလောဆယ်ကျွန်တော် volume ကိုတွားကြည့်ဆို volume ကိုတွားကြည့်လို့ရှိရင်ဆိုတော့ကျွန်တော် background music ကိုကျွန်တော်နည်းနည်း short လိုက်မယ်အတန်ဟုတ်ဆိုတော့ဒါလုံးဝမမီတော့ဘူးဆိုတော့ဒါ Okay အဲ့လောက်ပေါ့နော်လောက်လုပ်လိုက်မယ်အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ Daddy မျိုးပါကျွန်တော်ကတော့ဆိုတော့ဒီကောင်ကကျွန်တော်တို့ဒီကောင်ရဲ့ volume ကိုတစ်ချက်ကြည့်ရအောင်အားလုံးပဲမင်္ဂလာပါ100%ပေါ့နော်ဒီတက်ချော်လို့ဒီတက်များလို့တော့မရတော့ဘူးပေါ့နော်အားလုံးပဲမင်္ဂလာပါဆိုတော့အဲ့လိုလုပ်လို့ရမယ် short ချင်တယ်တိုးချင်တယ်ဆိုရင်လို့ရှိရင်ကျွန်တော်တို့ဒီကbackground music ကိုတိုးလိုက်မယ်ကျွန်တော် main အတန်လေးကိုကျွန်တော်တို့တိုးမယ်ကျဲမယ်ပေါ့နော်ဆိုတော့ကျွန်တော်ကအခုလောလောဆယ်ဒီအတန်တွေကတော့ကျွန်တော်ငကိုရီးယား adjust လုပ်ပြီးသားအတန်တွေဆိုတော့ဒီမှာကျွန်တော်များများဆဆထပ်လုပ်เสียမလိုဘူးပေါ့ဒါမဲ့ကျွန်တော်ပြောချင်တာကဒီကိုထည့်ထားတဲ့အတန်ပေါင်းဒါကတော့ကျွန်တော်တို့နည်းနည်း project တေးလေးပဲမလို့ပေါ့နော်ဆိုတော့ဒီproject တွေကြီးထားတယ် project တွေနည်းနည်းကြီးတယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီဟိုဟာအတန်ပေါင်းမြောက်များစာတွေထည့်ရလိမ့်မယ်သူ sound effect တို့ပါတော့ဆိုတော့ကျွန်တော်တို့အကုန်လုံးကျွန်တော်တို့အဲ့လိုမျိုးပဲ sounds တွေကိုကျွန်တော်ဒီလိုပဲအတိုးအလျှော့ပေါ့နော်မဟုတ်လို့ရှိရင်ကျွန်တော်တို့ကဒီ output ထုတ်လို့ရှိရင်ကျဲတဲ့နေရာကျဲတိုးတဲ့နေရာတိုးအဲ့လိုမျိုးတွေဖြစ်နေပြီပေါ့နော်ဆိုတော့ကျွန်တော်တို့အဲ့လိုမျိုးပုံစံမဖြစ်အောင်ကျွန်တော်တို့တသားတည်းဖြစ်အောင်ပေါ့နော်ကျွန်တော်တို့ဒီ sounds ကိုဒီလိုလေးညှိလို့ရပါတယ်ဆိုတော့ဒါကတော့ကျွန်တော်တို့အခြေခံပေါ့နော်ဆိုတော့ဒီအခြေခံနဲ့တင်ကျွန်တော်အများကြီးလုပ်လို့ရပါတယ်ဆိုတော့ဒါကတော့ကျွန်တော်တို့ဒီအတန်ပိုင်းဆိုင်ရာကိုကျွန်တော်တို့ဘယ်လိုညှိတယ်လဲဆိုတဲ့ဟာကိုကျွန်တော်ပြောပြသွားတာဖြစ်ပါတယ်